တနိုင်ငံလုံးမှာရှိတဲ့နှီးပညာတက်ကူကဘွဲ့လွန်ကျောင်းသူကျောင်းသားတွေတက်ရောက်နိုင်မဲ့ဆက်သွယ်ရေးဆိုင်ရာဘွဲ့လွန်ဒီပလိုမာသင်တန်းကိုရန်ကုန်နှီးပညာတက်ကူမှာဒီဇင်ဘာလ13ရက်နေ့ကဖွင့်လှစ်ခဲ့ပါတယ်။အဲ့ဒီသင်တန်းမှာနောက်ဆုံးပေါ် 5G နှီးပညာကိုဖင်လန်နိုင်ငံကအိုလူးတက်ကူရဲ့သင်ယူညွှန်းတဲ့အတိုင်းသင်ကြားပေးသွားမှာပါ။ဘီအီလက်ထရောနစ်ပေါ့နော်ဒီဘွဲ့ရာပြီးသားဖြစ်ရမယ်နောက်တစ်ခါကျွန်တော်တို့ဝင်ခွင့်ဆာမွေဘွဲ့ဖြစ်ဆိုရပါမယ်ဝင်ခွင့်ဆာမွေဘွဲ့အောင်မြင်ပြီးတဲ့အခါမှာနှုတ်ဖြင့်ဟိုပါပေါ့အင်တာဗျူးဆက်ပြီးတော့ဖြစ်ရပါတယ်ဆိုတော့အဲ့ရနေမှာကျွန်တော်တို့ဒီအောင်မြင်တဲ့သူတွေကိုဟိုပါပေါ့တင်နန်းခေါ်ယူတာဖြစ်ပါတယ်ဒါပြင်ဘွဲ့လွန်ကျောင်းသူကျောင်းသားတွေအနေနဲ့အဲ့ဒီတင်တဲ့ပြီးဆုံးခဲ့ရင် Nokia နဲ့ Oridu ဆက်သွယ်ရေးကုမ္ပဏီကြီးတွေကအလုပ်အသင့်အနေနဲ့ခံအဖို့ရှိနေတာလည်းဖြစ်ပါတယ်ဒီရောင်းနှီးပညာတက်ကူမှာဖွင့်လှစ်ထားရှိပြီးတော့ဒီလာမယ့်နှစ်မှာဆိုရှင်တော့ပို့ပြီးတော့သင်တန်းသားပုံမခေါ်ယူသွားဖို့စီစဉ်ထားပါတယ်နောက်တစ်ခုကတော့ဒီ Nokia နဲ့ဒီဟိုပါ Oridu ဘက်ကသိရတာတော့အဲဒီလိုသင်တန်းမျိုးကိုတခြားသောနှီးပညာတက်ကူတွေမှာလည်းသူတို့ဟိုပါဖွင့်လှစ်ဖို့စဉ်းစားနေတယ်လို့တော့သိရပါတယ် 5G ဆက်သွယ်ရေးဆိုင်ရာနှီးပညာသင်တန်းကိုမြန်မာနိုင်ငံမှာအခုလိုဖွင့်လှစ်ပေးတာဟာမြန်မာနိုင်ငံအတွင်းမှာရှိတဲ့နှီးပညာနဲ့ဆက်သွယ်ရေးကိုစိတ်ဝင်စားတဲ့လူငယ်တွေရဲ့အနာဂတ်ကြီးမန်းချက်တွေခိုင်မာလာဖို့အတွက်ဖွင့်လှစ်တင်ကြားပေးသွားမှာဖြစ်ပါတယ်ခင်ဗျာ